တဲကန်နေရာတွေကစွမ်းအားရှင်နတ်ဆိုးပုတ်တယ်မျက်စိရှိမှမြင်နေရတဲ့ဒီတတ္တဝါကိုကြည့်လိုက်ပါတက်ရှိလန်းလျှောက်သွားနေတဲ့ရှားဆောင်မေတပင်လိုပါပဲဒါပေမဲ့ဒန်နာရီတွေကငကားတစ်ကောင်လိုပဲသူ့ရဲ့နာမည်ကတော့တော်နီဒဘယ်ဇူးနတ်ဆိုလို့အတိတ်ပဲရပါသည်နာမည်ကကြောက်စရာကောင်းပေမဲ့ဒီတတ္တဝါရဲ့နောက်ွယ်ကအမှန်တရားတွေကတော့တင်ထင်ထားတာထက်အများကြီးပိုအံ့ဩဖို့ကောင်းနေပါသည်ဒါဟာတာမန်ပုတ်တင်နေမှာမဟုတ်ပါဘူးသူဟာအသေးကနေရရဲ့အပြင်းထန်ဆုံးအခြေအနေတွေမှာရှင်းသန်နိုင်ဖို့အတွက်မြို့နိုင်ကျစူပါပါဝါတွေကိုပိုင်ဆိုင်ထားတဲ့တဘာဝတရားရဲ့လက်ရာမြောက်ဖန်တီးမှုတစ်ခုပါပဲဒီနေ့မှာတော့သူ့ရဲ့လက်ဝက်ချက်တွေကိုအတူတူဖော်ထုတ်ကြည့်ကြရအောင်ပါတော်နီဒဘယ်တွေကိုဩစတြေးလျတိုင်းရဲ့အပူပြင်းဆုံး6တွေ့ဆုံးတဲကန်နေရာတွေမှာပဲတွေ့နိုင်ပါတယ်သူ့ကိုကြည့်လိုက်တာနဲ့အရင်ဆုံးသတိထားမိမှာကတကူလုံးကိုဖုံးအုပ်ထားတဲ့ဇူးကြုံနေပါပဲဒီဇူးတွေကသူ့ကိုတားရဲတလိမ့်ဆန်ရဲ့ရန်ကနေကာကွယ်ပေးတဲ့တန်ကြပ်ကာဝတ်ဆောင်တစ်ခုလိုပါပဲဒါပေမဲ့ဒီဝတ်ဆောင်မှာလက်ဝက်ချက်တစ်ခုရှိနေပါလေအဲ့ဒါကတော့သူ့လေပင်ပေါ်မှာခေါင်းတုလို့ခေါ်တဲ့အဖူကြီးပါအန်နီနဲ့ကြုံလာတဲ့အခါတော်နီဒဘယ်ကသူ့ရဲ့ခေါင်းစစ်ကိုခြေထောက်နှစ်ဖက်ကြားတွေကိုဖွက်ထားလိုက်ပြီးအဲ့ဒီခေါင်းတုကိုတားရဲစီကိုထိုးပေးလိုက်ပါတယ်ဒါကိုတားရဲကအစစ်အမှတ်နဲ့ကိုက်လိုက်တဲ့အခါမှာတော့သူဟာအသက်ဘေးကနေလွတ်မြောက်သွားလေရှိပါလေညံများတဲ့ကာဝေးနီးလက်တစ်ခုပါဒါပြင်သူကပတ်ဝန်းကျင်တဲ့သားရင်းကြောင်နေပဲကုရဲ့အယောင်ကိုပြောင်းလဲနိုင်ပါသေးတယ်တကယ်ကိုတဲကန်ရရဲ့ကိုပြောင်းစစ်တီရတကူပါပဲအခုထပ်ပြောပြမယ့်ချက်ကတော့တော်နီဒဘယ်ရဲ့အန်ဝန်းစီယာအကောင်းဆုံးစွမ်းရည်ဖြစ်ပါတယ်ရီလုံးဝမရှိသလောက်ရှားပါတဲ့တဲကန်နေရာထဲမှာသူဘလူရှင်တန်နေထိုင်နေလို့တင်ထင်ပါတယ်လေရီဘလူတောက်မလဲအဖေကတော့သူရီတောက်เสียမလို့ပါဘူးဘာလို့လဲဆိုတော့သူ့ရဲ့ရေပြားကိုယ်တိုင်ကရီတောက်ပြီးလို့ပါပဲဟုတ်ပါပြီတင်ကြတာမမှာပါဘူးသူ့ရဲ့စူးရီကြားထဲမှာစန်ချီမြင်တော့တာရှိတဲ့ဒိငယ်တဲ့မြောင်လေးတွေကကွန်ရဲတစ်ခုလိုချိတ်ဆက်နေပါသည်မနက်ခင်းမှာကြားတဲ့နှင်းဆက်တွေဒါမှမဟုတ်မတော်တဆမိုးရွာလိုရလာတဲ့ရေဆက်တွေကိုအဟိပြားပေါ်ကျလာတဲ့အခါမှာအဲ့ဒီမြောင်လေးတွေကရေကိုစုပ်ယူထားလိုက်ပါသည်ပြီးတော့အဲ့ဒီရေကိုခန္ဓာကိုယ်အနှံ့ကနေသူ့ရဲ့ပါးစပ်တောင်စီကိုအလိုတယောက်ပို့ဆောင်ပေးပါသည်သူလိုရမှာဆိုလို့ပါးစပ်လေးကိုဟပြီးဝင်လာတဲ့ရေကိုမြူချဖို့ပါပဲဒါကသဘာဝတရားကြီးကဖန်တီးပေးထားတဲ့အကောင်းဆုံးရေတဲ့ပို့ဆက်နေတစ်ခုပါပဲဒီအားကြောင့်ဆရာကောင်းတဲ့အသွင်ပြင်ဒီလောက်အံ့ဩစရာကောင်းတဲ့စွမ်းရည်နေနဲ့ဆိုတော့ဘာရီများစားမယ်လို့လည်းထင်ပါတယ်ကြီးမားတဲ့အင်းဆက်တွေလားတခြားပုတ်တင်နေလားလုံးဝမဟုတ်ပါဘူးတောင်နီဒဘယ်ရီဟာအလျွန်တရားစားတောက်ရွေးချယ်တဲ့တတ်တော်ပါသူစားတာတစ်ခုပဲရှိပါသည်အဲ့ဒါကတော့ပြည့်ရဲ့စိတ်တွေပါသူကပြည့်ရဲ့စိတ်တွေသွားလာနေတဲ့လမ်းကြောင်းတော့မှာနိုင်ပေါင်းများစွာမလုံးမရှက်ထိုင်ဆောင်ပြီးသူရဲ့စီးကပ်နေတဲ့ရှာနဲ့ပြည့်ရဲ့စိတ်တွေကိုတကောင်းချင်းစီရက်ပြီးတော့ဖမ်းယူစားတောက်ပါသည်လှုပ်ရှားမှုတွေအကုန်လုံးနှီးကွေးပေမဲ့အစားဆောက်တဲ့နေရာမှာတော့သူကချန်ပီယံပါပဲအစားတစ်ခါစားလို့ရှိရင်ပြည့်ရဲ့စိတ်အကောင်ကြီးထောင်နဲ့ချီပြီးစားသုံးနိုင်ပါသည်ဇူးရီပြင်းတဲ့တန်ကြက်ကရန်သူကိုလေးစားနိုင်တဲ့ကောင်းတုအကြီးပြားနဲ့ရီတောင်းနိုင်တဲ့စွမ်းရင်ပြီးတော့ပြည့်ရဲ့စိတ်တစ်မျိုးလေးကိုပဲစားသုံးလို့ရှိတဲ့အလီထဒါရီအောင်လုံးကတောင်းနေတဲ့ဘဲကိုကဘာပေါ်ကအထူးခြားဆုံးတတ်တော်ရီတွေကတကောင်ဖြစ်စီတော့ပါပြီသူရဲ့နာမည်ကနတ်ဆိုးဖြစ်နေပေမဲ့တကယ်တမ်းမှာတော့သူဟာဩစတြေးလျဒိန်းကန်နေရာရဲ့ဂျန်နန်မှုကိုအန်တူပြီးရှင်သန်နေထိုင်မှုအပြည့်စုံသောပြင်ဆင်တိုက်ပွဲဝင်နေတဲ့တဘာဝတရားရဲ့သူရဲ့ကောင်းတူသာဖြစ်ပါသည်ဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတောင်းနေတဲ့ဘဲရဲ့ဘဲအချက်ကိုအန်ဩထင်ကြီးစရာအကောင်းဆုံးလို့ခံစားရလဲဆိုတာကမ္ဘာမှာရေးပေးခဲ့ပါဦးအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ